အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမယ့်ဟင်းလေးကတော့ဘဲဥမကြီးကျင်ချက်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးဥပူလာပြီဆိုရင်တော့စီးထည့်ပါမယ်ရှင်စီးပူလာပြီဆိုရင်တော့ကျွန်မဘဲဥလေးတွေကိုပေါ့နော်အနှစ်မထွက်အောင်လို့အကြောလေးတင်အောင်လို့အရင်ဆုံးကြော်ပါတယ်ရှင်ဟိုဘက်ဒီဘက်အကြောလေးတင်အောင်ပေါ့နော်နောက်မို့ဆိုချက်တဲ့အခါကျရင်ဒီအနှစ်တွေထွက်သွားမှာဆိုလို့ပေါ့နော်ဟုတ်ကဲ့ဘဲဥလေးတွေကြော်ပြီးပြီဆိုရင်တော့ကျွန်မခဏဆယ်ထားပါတယ်ရှင်ပြီးတော့စီလေးနည်းနည်းထပ်ထည့်ပါမယ်နော်ပြီးသွားရင်တော့ကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီကျွန်မဂျင်းလေးပါထည့်ပြီးတော့ချက်ထားပါတယ်ရှင်နည်းနည်းလေးအနှံလေးမှုရအောင်ပေါ့နော်ပြီးရင်တော့စီတက်ပါမယ်ရှင်စနွေးမှုတ်ကလေးထည့်ပါမယ်ရှင်ကြက်သွန်လေးတွေရဲလာတဲ့အထိမှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မငရုတ်သီးစိမ့်မှုတ်ထည့်ပါရရှင်ပြီးရင်တော့ကြာလေးပေါ့နော်ထုံးစံအတိုင်းစီတက်ပေးရပါမယ်ရှင်ပြီးသွားရင်တော့စီတက်တဲ့အချိန်မှာပဲကျွန်မအရသာအတွက်ငပြားကြီးအချိုမှုတ်ထည့်ပါရရှင်စီတက်တဲ့အချိန်မှာငပြားကြီးထည့်လို့ရှင်ပိုမှုေးတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်မအရင်ဆုံးထည့်ပါတယ်ပြီးရင်တော့ကျွန်မကြော်ထားတဲ့ဘဲဥတွေထည့်ပါရှင်ဘဲဥနေရာမှာကြက်ဥကြော်လဲရပါတယ်နော်ပြီးရင်တော့တေချာလေးမှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မအဆက်အတွက်ငရုတ်သီးထည့်ပါရှင်ငရုတ်သီးစိမ့်လေးတွေပေါ့နော်အနီအောင်ပေါ့ပို့ပြီးဆက်ပါရှင်ပြီးရင်တော့မကြီးကျင်ထည့်ပါရှင်ပြီးရင်တော့ကျွန်မရေကျင်းထားတဲ့ကြက်သွန်ရေလေးတွေထည့်ပါရှင်ပြီးရင်တော့အဖုံးအုပ်ပြီးတော့တဲပါမယ်စူလာရင်တော့ဟိုဘက်ဒီဘက်ကလေးလှမ်းပြီးမှွေပေးရပါမယ်ရှင်အသားလေးမှွေမှာပေါ့နော်အနှစ်တွေထွက်မှာဆိုလို့ပြီးရင်တော့အရသာကျွန်မမြည်ကြည့်ပါမယ်ရှင်အရသာလေးနည်းနည်းလေးပေါ်တဲ့အတွက်ကျွန်မအချုံမုတ်ကလေးနည်းနည်းထည့်ပါရှင်ပြီးရင်တော့အရသာပြန်မြည်ကြည့်ပါမယ်ရှင်ပြီးသွားရင်တော့ခြံကန်လေးမှာကျွန်မမဆလာအုပ်ပါရရှင်စီကြံရေကြံလေးပေါ့နော်အရေးလေးလက်ဆန်းစားလို့ရအောင်အခုဆိုရင်တော့အရသာကောင်းမွန်နဲ့ဘဲဥမကြီးကျင်ချက်ဟင်းကလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်